ဲ့နိုင်ငံတော်နဲ့နာလာခြင်းအတူတူပေါ့နော်အာယာတူးမြင်လို့ရှိရင်အဂတိလက်ဆာမှုတိုက်ဖြည်ကော်မရှင်ကအာဒီအရေးယူတဲ့အပိုင်းမှာတွန်းဆုံနေသလားဆိုတော့မိခုံးတွေပေါ်ပေါက်လာတာပေါ့ကော်မရှင်ကိုဝေဖန်မှုတွေဖြစ်လာတာကတော့အခုလက်တလောကိစ္စတွေပေါ့နော်ဝေဖန်မှုတွေအခုတလောမှာဆိုကော်မရှင်ဘောအရန်ကိုမြင့်တက်လာတယ်အဲ့ဒါကဘာလဲဆိုလက်တလောကိစ္စတွေမှာပေါ့နော်ပြည်ထောင်စုဝန်ကြီးတချို့နော်အာဝန်ကြီးချုပ်တချို့ပေါ့နော်အာဒါလှွတ်တော်ဥဒုက္ကဋ္ဌဟောင်းပေါ့နော်အဲ့လိုကိစ္စတွေမှာကော်မရှင်အနေနဲ့ကပေါ့နော်ဒါထိရောက်တဲ့အရေးယူမှုမလုပ်ခင်နိုင်ဥပမာဆိုထင်းထင်းရှားရှားတွေ့ရတာကအေယာဝတီတိုင်းလှွတ်တော်ဒုတိယဥက္ကဋ္ဌဟောင်းဆိုလို့ရှိရင်ပေါ့เนาะဒါငွေကြေးအလွဲသုံးစားမှုဖြစ်တယ်ဆိုတာကထင်းထင်းရှားရှားတွေ့ရတယ်ပေါ့เนาะအာဒါပေါ်ပေါက်ချက်တွေရပေါ့เนาะရန်ကုန်တိုင်းမှာဆိုလဲအန်တီတို့ထင်းထင်းရှားရှားတွေ့ရတာပဲဒါအကြောင်းကားတွေမိုးရေရေထဲမှာပြစ်ထားတဲ့ကိစ္စနိုင်ငံတော်နင့်နာတာပဲဒါပေမဲ့နိုင်ငံတော်နင့်နာတာချင်းအတူတူပေါ့เนาะအာယာတူးမြင့်လို့ရှိရင်အဂတိလက်ဆာမှုတိုက်ဖြည်ကော်မရှင်ကအာဒီအရေးယူတဲ့အပိုင်းမှာတွန်းဆုံနေသလားဆိုတော့မိခုံးတွေပေါ်ပေါက်လာတာပေါ့လုံးတဲ့လှုပ်ထိုက်တဲ့ကိစ္စတွေမှာကြော်စောတဲ့မီဒီယာမှာကြော်စောဟိုထင်းထင်းရှားရှားကိုကြော်စောတဲ့ကိစ္စတွေပေါ့เนาะအခုဒီစက်မှုဝင်ကြီးခွန်မောင်ချိုကိစ္စမှာမဟုတ်ဘူးပေါ့เนาะအခုလက်ရှိတာဝန်ထမ်းဆောင်နေတဲ့ဝင်ကြီးတချို့ကလည်းပဲပေါ့เนาะဒါမီဒီယာတွေမှာပေါ့เนาะဖော်ပြချက်တွေအများဆိုလို့ရှိရင်ဒါဥပဒေနဲ့ညှိစွန်းတာတချို့ရှိနေတယ်ပေါ့เนาะဟိုလျှက်စစ်ဝင်ကြီးဌာနမှာဆိုလို့ရှိရင်ဟိုထင်းထင်းရှားရှားကိုပေါ်လွှဲတဲ့ကိစ္စတွေရှိတယ်ပေါ့เนาะအဲ့တော့ဒါဒီအတွက်လည်းပဲပေါ့เนาะတာဝန်ရှိတဲ့လူတွေကပြည်သူလူထုကိုဖြည့်ဆင်းဖို့လိုတာပေါ့เนาะကော်မရှင်အနေနဲ့လည်းဒါတွေကိုပြက်ကွက်နေတာဟာဘာကြောင့်ဆိုတော့ပြည်သူလူထုကိုဖြည့်ဆင်းဖို့လိုတာပေါ့နော်ထားချက်မလို့ပေါ့နော်နိုင်ငံကြီးကဒါလွတ်လပ်တဲ့ပညာရှင်တွေကခံမှန်းတဲ့နေရာမှာဘယ်လိုခံမှန်းကြလဲဆိုတော့နိုင်ငံကြီးကဖိအားတစုံတရာများကော်မရှင်မှာရှိပါသလားပေါ့နော်အဲ့တော့ဖိအားစုအဆင့်ဝင်ကြီးတွေကိုပေါ့နော်အခုလိုမျိုးဟိုထင်ရှားပေါ်လွင်နေပါလျက်နဲ့ပေါ့နော်အာဒီလိုအဂတိလိုက်ဆောင်မှုတိုက်ဖြည့်ဥပဒေရဲ့ဘောင်တွင်းမှာလဲကြားရောက်ပါလျက်နဲ့ပေါ့နော်အရေးယူနိုင်ခြင်းမရှိဘဲနဲ့တာမန်ပေါ့နော်အာတာမန်အလွဲသုံးစားမှုလိုမျိုးပေါ့နော်အာတာမန်အဆင့်သတ်မှတ်ပြီးတော့ယာဒူးကနှုတ်ထွက်စေတယ်ဆိုတဲ့ကိစ္စတွေဟာပေါ့နော်ဒါလူပြောစရာတွေဖြစ်တယ်ပေါ့နော်အာအာနာယပါတီနေနဲ့လဲနိုင်ငံကြီးကအာတိတ်ခါကြသလိုပေါ့နော်ဒါအခရီးလက်ဆောင်မှုတိုက်ဖြည့်ကော်မရှင်အတွက်လည်းအမဲဆက်တစ်ခုပါပဲပေါ့နော်လူပြောများနေတဲ့ကိစ္စတွေပေါ့လူပြောများပြီးတော့ထင်ရှားနေတဲ့ကိစ္စတွေမှာနှုတ်မဆိတ်တဲ့နဲ့ကိစ္စပေါ့မှာနှုတ်ဆိတ်ခြင်းဟာကိုယ့်ရဲ့ပုံရိပ်ကိုလည်းထိခိုက်စေတာပေါ့နော်ကော်မရှင်အဟောင်းထက်စားလို့ရှိရင်တော့ဒါကော်မရှင်အစ်ကဒါအောင်မြင်တယ်လို့ပဲပြောရမှာပဲပေါ့နော်ဥပဒေအစ်ဥပဒေပြန်လာလိုက်လို့လဲဆိုတော့ဒါပေမဲ့အဲ့တော့ဂုံနှုတ်ထွက်တဲ့အဆင့်ရောက်ပြီလားဆိုတော့ဂုံနှုတ်ထွက်တဲ့အဆင့်တော့မရောက်သေးဘူးခုနလွတ်လပ်တဲ့အဂတိလိုက်ဆောင်မှုတိုက်ဖြည့်ရေးကော်မရှင်အနေနဲ့အန်တီတို့ကမြင်ချင်းတယ်ပေါ့နော်အဲ့တော့လုံဆောင်တင်တဲ့အပိုင်းကဥပဒေနေဥပဒေတွေကိုပြန်ပြင်ရမှာတချို့ရှိတယ်ပေါ့နော်ဒါကတော့ဥပဒေဘိုင်းဆိုင်ရပေါ့နော် legal reform လောက်ရမှာလည်းရှိတယ်နောက်တစ်ခါ legal reform ကအဓိကလောက်ရမှာသမရရဲ့လက်အောက်ခံဖြစ်မနေဘူးပဲပေါ့နော်အစိုးရရဲ့လက်အောက်ခံဖြစ်မနေဘူးပဲပေါ့နော်အဂတိလိုက်ဆောင်မှုဆိုတာဒီနိုင်ငံမှာများသောအဖြစ်အာဏာရထားတဲ့လူတွေကလုပ်ကြတာဘူးအဲ့တော့အစိုးရတွေကအစိုးရအာဏာရထားတဲ့လူတွေကကျူးလွန်ကြတာဖြစ်တဲ့အတွက်ကြောင့်မလို့ကော်မရှင်ဟာအစိုးရရဲ့လက်အောက်ခံဖြစ်နေတယ်ဆိုရင်ဘလို့မှအမိခိုကင်းတဲ့လွတ်လပ်တဲ့ကော်မရှင်လို့ပြောနိုင်မှာမဟုတ်ဘူး။ဒါကြောင့်မလို့ဥပဒေကိုပြင်တဲ့အခါမှာအဓိကအချက်ကအစိုးရရဲ့လက်အောက်ခံမဖြစ်ဖို့အမတန်အရေးကြီးတယ်ပေါ့နော်။အဂတိလိုက်ဆောင်မှုတိုက်ဖြည့်ကော်မရှင်ကိုဥဆောင်တဲ့သူတွေပေါ့ဥဆောင်မှုပေါ့။ leadership အပိုင်းကတိတ်ပြီးတော့အရေးကြီးတယ်ပေါ့နော်။ခုနကလိုနိုင်ငံဝန်ထမ်းအငြင်းစားတွေကဥဆောင်တာမျိုးထက်ပေါ့နော်အာဒီနိုင်ငံရေးသမားတွေပေါ့နော်နိုင်ငံရေးသမားတွေပြတ်သားတဲ့နိုင်ငံရေးသမားတွေလူမုန်းခံနိုင်တဲ့နိုင်ငံရေးသမားတွေဟိုမချောက်မညွတ်တတ်တစ်ရှိတဲ့တမိုင်းချောင်းရှိတဲ့နိုင်ငံရေးသမားတွေဥဆောင်တာဟာပို့ပြီးတော့အဂတိတိုက်ဖြည့်ရေးလုပ်ငန်းတွေဟာပို့ပြီးတော့လျှင်မြန်သွက်လွယ်မယ်လို့အောင်မြင်မယ်လို့တော့အန်တီယုံကြည်တယ်ပေါ့ဘာကြောင့်လဲဆိုတော့အာနိုင်ငံဝန်ထမ်းဆိုတာကအစင်အဆက်တစုံတရာကိုမျက်နှာထောက်ထားရတယ်ပေါ့နော်အကူခန့်အပ်တဲ့လူရဲ့မျက်နှာကိုထောက်ထားရတဲ့အစင်လာရှိခဲ့တယ်။အဲ့ဒီအစင်လာထဲမှာနှစ်30နှစ်40ကိုဘွားတွေကိုရင်းနှီးမြှုပ်နှံခဲ့ကြတာဆိုတဲ့အခါကျတော့နိုင်ငံရေးသမားလောက်တော့ဒါမလွတ်လပ်ဘူးပေါ့လေ။အမိခိုးမခင်ဘူးပေါ့နော်။